အားလုံးပဲမင်္ဂလာပါကိုရီးယား channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော် channel ကနေသတ္တုနန်လူဝေကိုယူဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးချင်ပါတယ်သတ္တုနန်လူဝေကိုယူဆိုတဲ့စက္ကူတွေနဲ့ပြုလုပ်ထားတဲ့အဆောင်တွေကိုအိမ်နေဆိုင်တွေမှာချိန်ဆထားတာလေးတွေကိုတွေ့ဘူးကြမယ်ထင်ပါတယ်ဒီအဆောင်ရတရားလေးဟာစာကြီးမင်းသင်္ခါကြီးဟောပြောချက်ဖြစ်ပါတယ်အဆိုပါအဆောင်ကိုလူမျိုးဘာသာမျိုးရင်းဆောင်လို့ရတဲ့အပြင်မိမိအိမ်မှာပဲတော်တော်ကိုပြုလုပ်နိုင်အောင်ဖော်ပြပေးလိုက်ခြင်းဖြစ်ပါတယ်စာကြီးမင်းသင်္ခါကြီးပြောကြားခဲ့ပုံများကတတုနန္ဒုဝေကိုယူဆိုတာကိုတတုနန္ဒုစေဘက်ကြီးလိုလဲပြောလို့ရှိတယ်ကွကပြားတစ်ခုပေါ်မှာလက်ရှိသုံးနေတဲ့ငွေစက္ကူတစ်စုံကိုကတ်ထားရမှာဖြစ်ပါတယ်ဥပမာ500ရန်100ရန်1000ရန်1000ရန်200ရန်5000ရန်ဆိုရင်စုစုပေါင်းငွေစက္ကူ12ရက်တစ်စုံစီကိုဟိုဘက်ဒီဘက်လှမ်းပြီးထည့်ပေးရမှာဖြစ်ပါတယ်ပတ်စံတွေကိုနှစ်ဘက်လုံးမြင်အောင်မှန်ပေါင်းသွင်းရမှာဖြစ်ပါတယ်မှန်ပေါင်းသွင်းပြီးပြီဆိုရင်တော့နေ့နံလိုက်အချိန်အပိုင်းချနဲ့ချိန်ဆွဲပေးရပါမယ်အဲ့ဒီအချိန်ဟာအင်္ဂါဝိဇ္ဇာသဘောအရတင်းလာကြုံငွေနံဟာထိုက်တန်နေဝင်စီးတဲ့အချိန်ပဲဖြစ်ပါတယ်။နေ့နံလားချိန်ဆွဲရမယ့်အချိန်များကတော့တနင်္ဂနွေသားသမီးဆိုရင်တနင်္ဂနွေနေ့နဲ့9:45မိနစ်အချိန်မှာချိန်ဆွဲရပါမယ်။တင်းလာသားသမီးဆိုရင်တော့တင်းလာနေ့နဲ့9:45မိနစ်မှာချိန်ဆွဲရပါမယ်။အင်္ဂါသားသမီးဆိုရင်တော့အင်္ဂါနေ့နဲ့9:45မိနစ်အချိန်မှာချိန်ဆွဲရပါမယ်။ဗရုသားသမီးဆိုရင်တော့ဗရုနေ့နဲ့9:45မိနစ်အချိန်မှာချိန်ဆွဲပေးရပါမယ်။ဇာတာရိသားသမီးဆိုရင်တော့ကြာသာပရိနေနဲ့9:45မိနစ်အချိန်မှာချိန်ဆွဲပေးရပါမယ်။တောက်ကြသားသမီးဆိုရင်တော့တောက်ကြတဲ့နေနဲ့9:45မိနစ်အချိန်မှာချိန်ဆွဲပေးရပါမယ်။စနေသားသမီးဆိုရင်တော့စနေနေ့နဲ့9:45မိနစ်အချိန်မှာချိန်ဆွဲပေးရမှာဖြစ်ပါတယ်။အဲ့ဒီအချိန်ချိန်ဆွဲမှာဓာတ်မိတယ်ကွာလို့ပြောကြခဲ့ပြီးလူတိုင်းလူတိုင်းလက်လာပါရှင်လန်းကြပါစီလို့လဲဆရာကြီးကဆုတောင်းမြတ်တာပို့ခဲ့ပါသေးတယ်။တတုနန္ဒဝင်ကိုယူဆောင်ကိုအဝင်းတကားဝမှာပဲချိန်ချင်းအေကန်ထဲမှာပဲဖြစ်ဖြစ်ချိန်ထားနိုင်ပါတယ်။ဒီအဆောင်ကိုချိန်ဆက်ပေးဝင်တာမှာကအပေါ်ထဆောင်ရင်ပြုလုပ်ချင်သူများအတွက်လည်းအဆောင်ရှိမှာနမောတ္တဗကဝါတော်ကို3ဘက်နမောတ္တအရဟတော်ကို3ဘက်နမောတ္တတမသမုဒ္ဒတကို3ဘက်နမောတ္တဗကဝါတော်အရဟတော်တမသမုဒ္ဒတကို3ဘက်စုစုပေါင်း12ဘက်ကိုနေလိုက်မှန်မှန်ပရိစိတ်ပေးရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဗျာခုကျွန်တော်တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကတော့တတုနန္ဒငွေကိုယူဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုစောင့်အောင်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်